အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်မြန်မာတက္ကသိုလ်1385ခုနှစ်အတွက်တနင်္လာဆောင်းရဆောင်းရဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်များဟောစဉ်များအမျက်နှာစင်နိုင်ရန်အတွက်လည်းလည်းရန် share လေးလုပ်ပေးသွားခဲ့ကြဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်မြန်မာတက္ကသိုလ်1385ခုနှစ်အတွက်တနည်းတာဆောင်းရဆောင်းရဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာတိမြတ်အတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာမင်္ဂလာပါဗုဒ္ဓဟူသာသမီးများရဲ့ကံကြမ္မာကံစာတမြန်မာတက္ကသိုလ်1385ခုနှစ်ကံကြမ္မာကံစာတဟောစတန်လေးကိုဆွေးနွေးဟောပြောပေးပါများစေဆရာရဲ့ပေးနေတဲ့ထမင်းရှင်များကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေအခုဆရာဆက်လက်ဆွေးနွေးပေးမယ့်နေ့ကဗုဒ္ဓဟူသာသမီးကံကြမ္မာမြန်မာတက္ကသိုလ်1385ခုနှစ်မှာဗုဒ္ဓဟူသာသမီးဟာယာဇတ်တော်အောင်လံထုံမနဲ့ယာဇတ်တော်လူကြီးချောင်းအောက်ထုစုခုရမယ်စီပေါင်းစာတာတို့တိုးတက်မယ်မမြောင်လင်ပတ်မထမဖက်နဲ့ကုသိုလ်ကံကြမ္မာထူးကြမယ်တဏှာဖြင့်ကံစာတာစံလတ်တဏှာဖြင့်အကရမရှင်နေလို့ပြောလို့ရတယ်စီပွားရေးတိုးတက်မယ်ဇာတာရှင်နေလို့ပြောလို့ရတယ်လောတမြကံဆောင်တမြအကြံစီရည်ရွယ်ချက်တို့အောင်မြင်မဲ့အချိန်ကကြောင်းနေတယ်နန္ဒလေးတတိထားပြရမှာကနန္ဒလေးနေလေသူတို့မှအိမ်တော်ကြီးပြိပခဖြစ်ရတတ်တယ်စိတ်တဘောထမှာတိုက်ဆိုင်လို့နှလုံးသားကြီးတွေအစင်မပြည့်လို့လမ်းခွဲရတတ်တယ်မသိမမြတ်မပြေမလဲတာတွေကြုံတွေးဖို့ဇာတာကဖောက်ပြားနေတဲ့နှစ်တနေဖြစ်နေတယ်ဒေါသစိတ်လေးတွေထိမ့်ပေးဖို့လိုအပ်မယ်နောက်တစ်ခုဆရာနေတဲ့ဇာတာဆက်ဆက်တာမှာဆိုလို့ချင်းရင်အယောင်းမဲ့လုပ်ငန်းစပြောရေးလုပ်ငန်းပုံစီပို့ဆောင်ရေးခရီးသွားလုပ်ငန်းတည်ယူပို့ဆောင်ရေးတို့နဲ့ပတ်သက်ပြီးကုန်ကြောင်ခရီးရေချောင်းခရီးအောင်မြင်မယ်တဏှာဖြင့်အလောကညာပတ်သက်ပြီးအခက်ခဲဖြစ်နေတာအလောကအဆင်ပြေမယ်။ရောင်းရည်ဝယ်ရဲ့အခက်ခဲဖြစ်နေတဲ့ကိစ္စရက်တွေလည်းအောင့်မြင်မယ်။ကြမ်းကြာနေတာတွေအရောက်ကမတွင်ကျဖို့ဖြစ်နေတဲ့ကိစ္စရက်တွေလည်းအောင့်မြင်မယ်။ဆွေမျိုးသားချင်းညီကိုမနမများတန်လဲဆုံဆင်ခွင့်ရမယ်။သာသမီရတနာဖြစ်ထွန်းမှန်နဲ့ရောင်းရည်ဝယ်ရဲ့ကိစ္စရက်တို့အောင့်မြင်မယ်။တတိပြုမှတစ်ချက်ကနက်နက်လေးလက်အောင်ငယ်စားနဲ့ပြိပကဖြစ်ရတတ်တယ်။အတိုက်ခိုက်တဲ့ညာပတ်သက်ပြီးကြောင့်ပြင်ရတတ်တဲ့အထက်လူကြီးဌာနဆိုင်ရာမတ္တိမမြတ်တာတွေကြုံတွေ့ရတတ်အမှုခင်းကိစ္စရက်တွေပေါပေါတတ်တယ်မတော်မသားချင်းမိသားစုကိစ္စကဏ္ဍရောင်းဝယ်ရေးအမွေဆိုင်လူငယ်ကိစ္စကြစိတ်တော်ကပစ္စည်းရတတ်တယ်တိတ်ကုန်တိတ်ကြကုန်ကြမှုဖြစ်တတ်တဲ့မိဘဆင်ကြတို့ဂျာမားရီတို့ကိုကုညီပေးမရတတ်တယ်စောင့်ချောက်မှုတွေပေးရမယ်ဘုသောကတို့ထူကြမယ်နောက်တစ်ခုကဆရာနေနဲ့စားတာဆက်ဆက်တာဆိုလို့ရှိရင်ရှေ့ပိုင်းတလားနှစ်လားတော့ကြက်တဲမယ်ကဆောနေရောနာနဲ့အစင်မပြေတဲ့ကိုပထမဝါဆိုဒုတိယဝါဆိုအစင်ပြေမယ်ဘာတွင်းကာလအယောင်းတွင်းကြမယ်အလူဒါနာတို့လည်းလှုပ်ဆောင်ရမယ်စီပွားဇာတာတို့လည်းတက်မယ်ဘူးတုံးကရေတို့လည်းကောင်းပါမယ်အခုတတိထားပြမှာပါလေတတိပြမယ်ဆိုရင်ဇာအနေနဲ့ဇာတာဆက်ဆက်တာလားဆိုရင်တဏှိငယ်တွေသာသူရင်ဇာတာပရိသတ်သမီးရန်ကိုနဲ့နဲ့ရှောင်ကျင်ရမယ်ပရိပကကြုံပြရတတ်တယ်ဦးခေါင်းနဲ့ပတ်သက်တဲ့ဇာမိုင်းမှာကောင်းကောင်းမှုလားကောင်းအောင်နာကောင်းခဲလာစကားများတာရံဖြစ်တာစင်ပြန်ပေးရမယ်။နာမျက်စိတော့ဦးကောင်းမိုင်းဆိုင်ရာနဲ့ပတ်သက်တဲ့ကြမ်းမှလေးကုတမခံယူရပါစေ။ကုတမခံယူရခဲ့ဇာတာမှာပေါ်ပြနေလို့ခယူဆိုင်ပေးရမယ်။နောက်အချိုးပိကင်းကနာဖြစ်စားနေတဲ့ဇာတာဆက်ဆက်ခိုက်မှဆိုလို့ရှိရင်သုံးအဆောက်ခုံအဆောက်ခုံအဆောက်သုံးအဆုံးတို့ဟာအချိုးပိမဲ့ဇာတာရှင်ဖြစ်နေတယ်။တနည်းအားဖြင့်ဇာတာဆက်ဆက်တာအရှိရက်မှာအချိုးမပြူပါအချင်းရက်မှာနေရာချထားတာစီးပွားရေးလုပ်ငန်းတို့ဆောင်ရွက်တာစိုင်းနေရာဖွင့်လင်းတာမျိုးရှောင်ကျင်ရတယ်။ငယ်ရွယ်သူတို့ရဲ့စားစားတာတော့နည်းနည်းကောင်းပါ့မယ်။နောက်သာသမီရနာကန်စားတာဖြစ်ထွန်းမဲ့စားတာနဲ့ဖြစ်တယ်။အခုစားနေတဲ့စားတာဆက်ဆက်တာမှာဆိုလို့ရှိရင်မဟာတက္ကရ1385ခုနှစ်မြစ်တဲ့မင်္ဂလာမှာကန်စားတာလေးတွေကောင်းမလားစေဖို့နေစားတဲ့ရက်နေ့မှာရွှေဘုံခွေမြတ်စွာဘုရားကိုရှင်မပြီးတော့ရွှေဘုံပွင့်မြတ်စွာဘုရားရှင်တော်မြတ်ကိုမြောင်းမပြီးတော့တတလော့ဓာပေါက်တပွဲကတ်လို့ပူဇော်ပေးရမယ်ဇာတိနဲ့ဇာတာကန်တက်လက်တက်လေးတွေအောင်မြင်စေချင်တဲ့ဗတောင်းညော့တော့မဟုတ်ပေါက်ပန်းညော့ခုနှစ်ညော့ဝိနတ်တော့ဂျိုတောင်းတော့၎င်းနေအိမ်မာတော့၎င်းမဟာမြတ်စတဲ့ရနေ့မပြတ်မကွက်ကတ်လို့ပူဇော်ပေးပါတတလော့ဓာပေါက်
မိမိရဲ့တန်ရပါတော့လုံငန်းရဲ့စီးပွားရဲ့မိသားစုရဲ့တို့တို့တဲ့အောင်မြင်စေခြင်းကစုတော်မြတ်တာပုံပြီးကတ်လို့ပူဇော်ပေးပေးပါလို့စာအနေနဲ့ဒီညကနေအထုမြတ်တာရက်ခံပြစေနော်ဒါဆိုလို့ရှင်ကံကြမ်းမှာကံတတ်တဲ့ကောင်းမယ်ဒီနှလုံးသုံးလုံးချဲဒီကံကြမ်းမှာပေါ့နော်နောက်ကစားအပိတတော်ဟုတ်ရတုတ်တော်ညတဲ့အကျိုးပြုမဲ့ဆိုတာလေးမှာရှင်းကြနောက်တော့ကံစားတာတွေအောင်ကျိုးပေးမယ်စီးပွားရေးစားတာတွေကောင်းမယ်လုပ်ငန်းရေးနဲ့ပတ်သက်ပြီးအဆက်ပြစ်မယ်နိုင်ငံလေးတာမကြီးပိုင်းဆိုင်ရာလေးတွေကယူဆိုင်ပေးပါပြီးကောင်းတဲ့ပတ်သက်တာနော်ဒါဆိုလို့ရှင်ဆရာရဲ့ဘေးလေးနဲ့အပရိတ်တထဲကနော်ဟုတ်တော့ဘုရားမြတ်ကကြာမကန်စားပါရဲ့ hostel အကျင့်များဖြစ်ပါတယ်မင်္ဂလာပါဆင်းရဲပြတ်ကြာမချတော့ကြာပါစေလို့ဘုရားသခင်ရဲ့ဆုမောပါဆုအမြတ်ပါဘုရားအပ်ပါတယ်